ဟုတ်ကဲ့ခင်ဗျာပါမင်းနီတင်ညာအတူပြီးအာဘဘက်ဆက်စစ်ဗီဒီယိုဒီဇိုင်နာတင်နန်းကိုတက်ရောက်ကြတဲ့တင်နန်းသူတင်နန်းသားများအားလုံးမင်္ဂလာပါခင်ဗျာအခုဒီစပေးမှာကကြတော့ဒီ lesson 2မှာရှိတဲ့သင်ခန်းစာပဲပေါ့နော်ဒါကကြတော့ဆရာပါဦးအရင်ဆုံးထက်ထည့်လာပြီးလဲဆိုရင်ဆရာတို့တွေသတင်းနည်းမီဒီယာတွေရဲ့ဒီဇိုင်နာတွေဆွဲတဲ့နေလိုအပ်တဲ့ဘာကြည့်ဆိုဒီခါမှဒီဇိုင်းတွေဆွဲတဲ့နေကိုတော့ကကနနာလေးလာပြီးွားပြီပေါ့နော်အခုလေးလာရမယ့်သင်ခန်းစာကကြတော့ဘာလဲဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ပါလေးလာမှာဆိုဒီ green screen နဲ့ video edit လုပ်တဲ့သင်ခန်းစာကိုဆရာကထပ်ပြီးတော့ထပ်ပေါင်းထည့်လိုက်ပြီးတော့ရှင်းပြပေးထားတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဒီသတင်းမီဒီယာတွေမှာတို့ကလုံးလုံးမယ်ဆိုလို့ရှိရင်ဒီ green screen page တွေခံပြီးတော့တို့ဒီစကားပြောတွေကိုတော့ရိုက်ကူးရမယ်ပေါ့နော်။အဲကြောင့်မလို့ဒီသင်ခန်းစာကိုထပ်ထည့်ထားတယ်မို့။အခုရှင်းပြပေးမယ် video file လေးကကြားလို့ရှိရင်ဒီမှာ video green screen mode edit နေလုပ်နေဆိုပြီးတော့ဆရာကရှင်းပြထားပေးတယ်။ဒါကြတော့ video green screen တွေတို့ရှင်း video တွေမှာရိုက်ကူးတဲ့ဒီ green screen page တွေခံထားတဲ့အောင်ဆရာတို့ကဘယ်လိုမျိုး edit လုပ်မလဲ။အဲအဲ့ဒါလေးကိုအထူးတည်းလေးလာရမှာပေါ့နော်ဒီမှာကဆရာအဓိကပြောရမှာကဒီမှာရုပ်ရှင်ဗီဒီယိုဇဝင်ခန်းဆိုတဲ့အတွက်ကြောင့်မလို့ဒီဇဝင်ခန်းနဲ့တူတဲ့ edit တခုကိုပဲဖန်တီးရမှာပေါ့နော်တခြားသောသူ 3D media အနေနဲ့ကြတော့နည်းနည်းကွာသေးတယ်ပေါ့နော်အဘလိုကွာလဲဆိုတော့ကိုဆရာပြပြပေးမယ်နော် okay အားဆိုလို့ရှိရင်ဒီမှာဗီဒီယို green screen တို့ဒီဗီဒီယိုပိတ်ခံပြီးတော့သူရုပ်ရှင်ဗီဒီယိုဇက်ကားမှာတရုပ်ဆောင်မယ်အဲ့ဒီ character ကိုဆရာတို့ကဘာလို့ရမလဲရိုက်မယ်ပေါ့နော်အဲ့ဒါကိုရိုက်ဖို့အတွက်ကြောင့်မလို့အမရိုက်ထားပြီးတဲ့ဗီဒီယိုလည်းဆရာ download လင်းမှာပေးထားမယ် okay အားဆိုရင်ဒူပြဝက်ဆက်စစ်ကိုဖွင့်ပါဖွင့်ပြီးရှင်ဆရာတို့ဒီမှာဗီဒီယိုတစ်ခုကိုတရေကိုဆွဲထည့်မယ်အဲ့တော့ဒီမှာနှစ်ချက်ထားလိုက်ပါထောက်ပြီးရင်ဒီမှာဆရာ download link မှာပေးထားမယ်ဒီဗီဒီယိုလေးတွေကို download link မှာပေးထားပေးမယ်နော် okay နောက်ဒါကြတော့ဒီမှာဗီဒီယိုနှစ်ခုရရှိသွားပြီဒါ green screen ဗီဒီယိုနှစ်ခုရပြီနောက်တစ်ခုနေနဲ့ background ဗီဒီယိုလေးပါဆရာကဘာလို့မလဲထည့်ထည့်လိုက်မယ်ကွာ okay ဒါ background ဗီဒီယိုပေါ့အဲ့မှာထည့်ထည့်လိုက်ပြီ okay ထပ်ပြီးရင်ဒီမှာဆရာမှာအရင်ဆုံးဒီမှာဆိုကိုက background video ကိုကအရင်မယူဘာလို့ယူမလဲဆိုရင် green screen လုပ်မဲ့ video ကိုအရင်ယူမယ်ဒါဆက်ရတဲ့ green screen လုပ် video ကိုဒီမှာ timeline ထဲကိုဆွဲပြီးတော့ composition တခုတည်ဆောက်လိုက်တယ်တို့ new composition တည်မဆောက်တော့ဘူးเนาะတို့ရိုက်ထားတဲ့ video ပေါ်မှာပဲတို့ကဇဝင်ခန်းမှာတရုပ်ဆောင်မှုတဲ့ကြောင့် green screen ပိတ်နေလို့ရတယ်မတူလို့ကြည့်လိုက်မယ်ဒါကြည့်ကြည့်လိုက်ရတို့ရိုက်ကူထားတဲ့ video လေးပေါ့เนาะဒီ video မှာတရုပ်ဆောင်ထားတာဟုတ်မှာရရှိမင်းသားကနေမှုပြည့်သွင်းပြီးတော့ဒီမှာတရုပ်ဆောင်တယ်အဲ့တရုပ်ဆောင်တဲ့ခါမှာgreen screen နဲ့ဘယ်လိုဖြတ်မလဲအဲ green screen ကိုဆရာတို့ဘယ် key နဲ့ဖြတ်မလဲဆိုတာကိုကြည့်ကြည့်မယ်နော်လွှဲပါတယ်မခတ်ပါဘူးနော်တေချာလက်ချက်လုပ်ကြည့်ပါနော်အဓိကတရုပ်ဆောင်တဲ့ဘက်မှာလည်းမူတည်တယ်ရုပ်ရှင်တရုပ်ဆောင်ဆိုတဲ့အတွက်ကြောင့်မလို့အဲတရုပ်ဆောင်တဲ့ပုံမှာမူတည်ပြီးတော့ကိုကဖြတ်ကမ်း okay လက်လောက်စီရပြီလက်လောက်လေးပဲဒါကိုကသင်ခန်းစာအနေနဲ့ပဲပြရမှာတရုပ်ဆောင်တဲ့ကမိုးတဲ့အတွက်ကြောင့် okay ဆက်ဒီဒီလောက်လေးကိုဆရာဒီမှာဆွဲကျင်းလိုက်မှာဒီ composition ဒီနောက်ကဒီဟာလေးကိုဆွဲလာပြီးတော့ဒီနားလေးလောက်လေးက right click ထောက်ပြီးတော့ဒီပုံမှာเนาะဒီအောက်တဲ့နေရာမှာ click ထားတာမဟုတ်ဘူးလွတ်တဲ့နေရာမှာ click ထားတာမဟုတ်ဘူးဒီအတန်းလေးပုံမှာဒီ already set နဲ့အဲ့လေဒီအတန်းပုံမှာ right click ထောက်ပြီးတော့ class composition to raw area ဒါကြဒီအတိုင်းတားလောက်ထိပဲဆရာယူမှာမို့လို့ဒီခဏလောက်ပဲဒီခဏအတိုင်းတားအကြခြင်းလောက်ပဲယူမှာအနောက်ကကြခြင်းမယူတော့ဘူးအဲ့ဒီဘော်ဒီရလေးကိုဆရာကယူတာပေါ့နော် okay အဲ့ဆိုလို့ရှိရင်ဒီမှာသူတရုပ်ဆောင်လာဘလူးတရုပ်ဆောင်လာကိုကြည့်ကြည့်လိုက်တာကြည့်ပြီးရတဲ့ခါမှာဗီဒီယိုကဒီလိုမျိုးလေးလာတွေ့ပြီးတဲ့ခါမှာဆရာတို့မှာဒီဘက်မှာတို့မလို့ခြင်းနဲ့ကနားလေးပါနေတယ်။နောက်ဒီဘက်ကကိုမလို့ခြင်းနဲ့အတိုင်းတာလေးအများကြီးပါနေတယ်။အဲ့တော့ပါတဲ့အတိုင်းတို့ဒီလိုတဲ့အတိုင်းတာလေးပဲတို့ယူနေကြတာတို့ဒီဗီဒီယိုဘာလို့ပေးရမယ်ဆိုရင် must ပေးမယ်။အဲ့တော့ pan 2လေးကိုယူမယ်။ pan 2လေးယူရလို့ရှိရင်တို့ဒီမှာဒီဗီဒီယိုတစ်ချက်ထောက်ပြီးတော့တို့ဒီမှာဒီလွတ်တဲ့နေရာကိုမထောက်အောင်တော့ဗီဒီယိုလေးရောတစ်ချက်ထောက်ပြီးတော့ဆရာတို့မှာဒီမှာ must ပေးရသူ့ကိုဘာဖြစ်လို့လဲဆိုရင်ဒီအတိုင်းတာလောက်ပဲယူမှာမို့လို့ okay ဒီအတိုင်းတာလောက်ပဲသူ့ကိုတို့ကယူမှာသူ့ရဲ့လှူရှာမှုဒီတိုင်းတာလောက်ပဲယူမှာ okay အဲ့လိုမျိုးလေး map ပေးတယ်အဲ့လောက်လေး map ပေးလိုက်တယ်သူဒီတိုင်းတာလေးလောက်ပဲတို့ကယူမှာနောက်ပြီးသူ့ဗီဒီယိုလို့ဆောင်လာတာကပဲလောက်လဲဆိုဒီနားလေးလောက်မှတော့တိုးဆောင်လာတာမို့လို့ဒီတိုင်းတာလောက်တကယ်လို့မှသူကဟိုဘက်ဒီဘက်တွေသွားမယ်ဆိုရင်ဒီ map တင်တော့ဘာလို့ပြရမလဲဆိုသူ like တော့ဟိုရွှေ့ဒီရွှေ့ရွှေ့ပေးရမှာနော်အဲ့ဒါလေးတွေကအရေးကြီးတဲ့ခန္ဓာလေးတွေပေါ့နော်တို့မှဒါပေမဲ့တို့ကဒီဗီဒီယိုကိုဒီလောက်လေးပဲယူမှာတော့ကြောင့်မို့လို့ဒီဘက်လောက်လောက်လေးပဲတို့ကသတ်မှတ်ထားမယ်နော် okay နော်အဲ့ဆိုလို့ရှိရင်တို့ဒီမှာဒီလောက်လေး mask လေးနဲ့ပေးပြီးွားပြီးွားဒီမှာ effect ကနေပြီးတော့ဘာယူမယ်ဆိုရင် key ring ကနေပြီးတော့ဆရာတို့ဒီ key light 1.2 ကိုယူရမှာဖြစ်တယ်အဲ့တော့ key light 1.2 ကိုတစ်ချက်ထောက်ပါထောက်လိုက်လို့ရှိရင်ဒီမှာ video ပေါ်မှာ effect က effect panel ထဲမှာပေါ်လာတယ် key light 1.2 ဆိုပြီးတော့ဒီမှာအဲ့ဒီအောင်မှာဆရာဘာယူရောဒီ green screen ကိုဖြောက်ဖို့အတွက်ကြောင့်မလို့ဒီမှာ screen color ဆိုတဲ့တန်းတန်းလေးမှာဒီဓာတ်ပုံစံလေးယူမှာအမင်းအောင်တော့လားအဲ့ဒီမင်းအောင်တဲ့နောက်မှာဓာတ်ပုံစံလေးယူပြီးဆရာတို့ဒီမှာဒီအနောက်ကဒီဟာလေးကိုတစ်ချက်ထောက်ပြီးလိုက် okay အဲ့ဆိုဒီမှာအနောက်က background မှာဒီကအမင်းအောင်ပါတယ်အဲ့တော့အဲ့ဒါမှဒီမှာဆရာတို့မှာပျောက်ပျောက်လေးတွေဖြစ်နေတယ်တွေ့လားဒီပျောက်ပျောက်လေးတွေအနောက်မှာဒီ video ရဲ့အနောက်မှာဒီမှာကြည့်တော့ပျောက်ပျောက်လေးပါအဲ့ပျောက်ပျောက်လေးတွေဆရာဘယ်လိုဖြောက်မလဲဆိုလို့ရှိရင်ဒီမှာဒီ final result ကိုတစ်ချက်ထောက်ပါထောက်တဲ့ခါမှာဘာချင်းမရမယ်ဆိုရင် screen mat ကိုရွေးပြပါ
စကွေမောက်ယူပြောစဉ်ဒူမျိုးပေါ့ပေါ်ရတဲ့ခါမှာတော့ဒီမှာစကရင်မတ်ကနေပြီးတော့ဒူပါပြင်ရမယ်ဆိုရင်ဒီမှာ clip brand မှာဒူ clip ဒီအမဲရောင်ဒီဘက်လေးကိုအမဲရောင်အားလုံးပြောင်းပြီးလိုက်အကုန်လုံးကိုအမဲရောင်ပြောင်းဒီဘက်လေးဆွဲပြီးလိုက် okay okay အဲ့ဆိုအားလုံးကအမဲရောင်မပြောင်းမချင်းကိုဆွဲပြီးနော်အမဲရောင်ပြောင်းလိုက်တာနဲ့ဆက်ဒီမှာရုပ်ပေါ်မှာဒီမှာအမဲရောင်လည်းမပေါ်ပါဘူးလားအဲ့တော့ဒီရုပ်ကအမဲအောင်ပေါ်တော့ကြာဒီရုပ်တို့ကအဖြူအောင်ပြောင်းမှုတော့ကြာဒီမှာ white မှာသူ့ကိုတို့က short ပေးလိုက် speed အဲ short ပေးလိုက်အဲ short အဲ့ဆိုဒီမှာသူ့ကအယောင်မရှိတော့ဘူးတော့အမဲအောင်မှာလည်းဘာမှမရှိတော့ဘူးအနောက်မှာလည်းပြောင်း okay အဲ့တော့မှသာလေဒီ screen map မှာတို့ပါပြောင်းပြရမယ်ဆိုရင် final result ကိုပြင်ရွေးပေးပါ okay အဲ့ဆိုရင်ဒါကတော့ green screen ကိုတို့ဖြတ်လိုက်တာပါရမယ်နော် green screen page ကိုဒီလိုမျိုးဖြတ်ကြီးလိုက်မယ်okay အဲ့ဆိုမှာ green screen page ကိုတို့ကဖြတ်ပြီးသွားပြီရုပ်ရှင်တိုင်းတာလောက်ဆိုရင်တော့ဆရာတို့ဘာမှလောက်ရမလို့ဒီလောက်ဆိုရင်ဒါရုပ်ရှင်ဗီဒီယိုရဲ့အတိုင်းတာမလို့ green screen ပိတ်နေသူနှစ်ကိုဝဲသုံးကိုဝဲပဲလို့သုံးကိုဝဲလေးကိုဝဲပဲလို့ကြိုက်တော့လို့ဒီလောက်တိုင်းတာနေဆိုရင်မရဘူးလေရတယ်နော် okay အဲ့ဆက်တော့မှာ project panel ကိုပြင်သွားရမယ်ပြင်သွားရင်ဆက်တော့မှာ background video လေးတစ်ခုထည့်ကြည့်လိုက်မယ်ဒီ background video လေးဒီမှာ background video လေးဆက်တစ်ခုဆွဲထည့်ကြည့်လိုက်မယ် okay ဒီပေါ်မှာ background video လေးကလောက်လောက်မှာ okay နောက်ဆိုဆက်တော့မှာဒီဟာလေးကို background video လေးလောက်လောက်ပဲဆိုတော့ background video ကိုဆရာပါလို့မယ်ဆိုရင်ဒီမှာလောက်လောက်အတိုင်းတာလေးက background video ဒီမှာလောက်လောက်မှာဒါလေးဆိုရင်သူ့ budget လေးနဲ့ဒီဘက်လေးကိုဆွဲပြီးချဲ့ရတာ background video ချဲ့လိုက်တယ် okay background video ကလောက်လောက်လေးမှာသူကလိုမျိုးတိုးဆောင်နေတယ်ဒီထဲမှာ okay အဲ့ဒီအတိုင်းတာလေးပေါ့နော်ဒါကြတော့ background video ရဲ့အတိုင်းတာလောက်လောက်ပဲရှိရနော်ဒါမှသူ့ပွားခြင်းဆိုရင် control D နဲ့ပွားပေါ့နော်ဒါဆရာသဘောတရားအနေနဲ့ပဲပြတာနော် okay အဲ့ဆိုဒီမှာသူက green screen နေနဲ့အနောက်ကပိတ်ရမပြောက်ပါပျောက်သွားဆိုဒီမှာဆရာတို့ဒီမှာဒီရုပ်ကိုအနောက်ကဟာနဲ့အောင်ကွန်ညာတိအောင်လို့ဆရာတို့မှာအယောင်လေးနဲ့လိုက်ပေးလိုက်အောင်အဖကနေသွားမယ်ကာရိုဂရရှင်ကနေသွားပြီးလို့ရှိရင်ကာဘန်ဆိုတာရှိတယ်ဗီဒီယိုတစ်ချက်ထောင်းနော်ဒီတိုးဆောင်ထားတဲ့ဗီဒီယိုတစ်ချက်ထောင်းမယ်ထောက်ပြီးအဖက်ကနေပြီးတော့ကာရိုဂရရှင်ကနေပြီးတော့ကာဘန်ကိုသွားမယ်သွားပြီးတော့မှသူ့ဆရာတို့ကဒီမှာဒီမှာကာလာလေးကိုကြိုက်တာချိန်ပေါ်ဆရာတို့ကနောက်ကအယောင်ကမင်းအောင်ဆိုတဲ့ကြောင့်အမင်းအောင်နဲ့ဒီဟိုနေတို့လာအောင်ဆိုတဲ့လာအောင်နဲ့လာအောင်တော့ဆရာတို့ကကာလာလေးတော့ဘာလုပ်ပြရမလဲချိန်ပြရမယ်အဲလာအောင်နဲ့လိုက်တဲ့အယောင်လေးပေါ့အဲအဲ့လိုမျိုးလေးသူကအဲဒါတော့လာလာရအောင်လိုက်ပါဦးလားလိုက်ပါကြည့်လိုက်မယ်။ Okay အဲဆိုရင်လာရအောင်နဲ့လင်းရောင်လေးနေသားလေးမြောက်ဒါဒီလိုမျိုးလေးတော့ဒီတော့လေးကိုဆရာကချိန်ပြရတာပေါ့နော်။ဒါကကြတော့ရုပ်ရှင်တော့မှဆိုဒီလောက်ဆိုရပြီ။ပါဒါကကြတော့ကာလာလေးချိန်ပြရတယ်လို့နောက်တစ်ခုနေနဲ့ဒီနောက်ခံရဲ့သဘောတရားကိုရုပ်ရှင်နေနဲ့လောက်ဆိုရင်ဆရာတို့တွေသူ့ကိုပြုလို့လို့မရဘူးလား။ဒါရုပ်ရှင်ပိုင်းဆိုင်ရာဆိုရင်ဒီလောက်ဆိုရင်ရပြီပေါ့နော်။ Okay အဲဆိုရင်ဒီမှာရုပ်ရှင်ပိုင်းဆိုင်ရာဆိုကြည့်လိုက်မယ်။ Okay ဒါသူ့ရဲ့ remove တွင်းနေတာလောလောလေးရဲ့လိုမျိုးလေးလာ okay အဲ့ဒီမှာဆရာကဒီမှာသူ့နှစ်ကိုဝဲသုံးကိုဝဲလို့ချင်းနေဆိုလို့ရှိရင်ကွာဘာလို့မလဲဆိုဒီမှာဒီဗီဒီယိုတစ်ချက်ထောက်ထားပြီး keyboard control ရဲ့ dial တွင်းနေနှိပ်ပြီးတော့ဒီဗီဒီယိုဒီဘက်ဆွဲထုတ်ပိုင်ပေါ့အမနောက်တစ်ခုကဲနောက်တစ်ချက်ထောက်မယ်ကွာ keyboard control ရဲ့ dial ကိုနှိပ်တွင်းနေမယ်ဒီဘက်ကိုပြန်ပြီးတော့ဘာလို့မလဲဆွဲထုတ်မယ်ဒီဘက်ကိုဆွဲထည့်မယ်အဲအဲ့ဆိုမရဘူးလားအဲ့ဆိုဒီမှာသုံးကိုဝဲလေးကိုဝဲကွာကိုတိုးဆောင်လာတော့ကွာကိုကြည့်ပြီးတော့တိုးဆောင်မှာတော့နောက်ပိုင်းဒီတိုးဆောင်တဲ့ဗီဒီယိုနှစ်ကိုဝဲသုံးကိုဝဲခံတို့ဒီဗီဒီယိုမှုပိုင်းနေကြလို့ရှိရင်အဲ့ဒါလေးလိလာမှာပေါ့နော်ဒါပေမဲ့ကိုကဒီမှာကိုကြိုက်တယ်လို့ကိုပန်းကိုကဒါတိရစ္ဆာန်လို့သဘောတရားကိုဆရာကဘာလို့လဲရှင်းပြပေးတယ် green screen ရဲ့သဘောတရားဒီလောက်ဆိုရင်ဒါဆိုရုပ်ရှင်ဗီဒီယိုမှုကိုဒီလောက်ဆိုရပြီအများကြီးလုပ်ရမလို့ key နဲ့ဒီ key line effect နဲ့ဆရာတို့တွေ green screen ကိုဖြတ်လိုက်တယ်ဒီလောက်ဆိုရပြီတတိယမီဒီယာကြတော့ color လင်းမောင်းနဲ့ချိန်ရမယ်အဲ့ဒါကြတော့ not ပန်းကြရင် not ဗီဒီယိုကြရင်ဆရာကခဏရှင်းပြပေးမှာနော် okay okay နောက်အဲ့ဆိုရင်ဆရာကဒီမှာဒါလေးကိုဆရာဒီတိရစ္ဆာန်သဘောတရားအနေနဲ့ဒါဆရာရှင်းပြပေး okay ဒါကြတော့ဒါ utenando ဒီပါဒီဗီဒီယိုလေးတို့ကလူမျိုးလေးဖန်တီးလိုက်တာ okay နောက်တစ်ခုဆရာဒီမှာနောက်တစ်ခုနေဒီပြလေးကိုခဏဆရာ conversation နဲ့နောက်ဗီဒီယိုတစ်ခုဆရာဖန်တီးကြည့်မယ်အဲ့တော့ဒီမှာဒီဗီဒီယိုလေးကိုဆရာထည့်ပြီးတော့ဒီမှာဒီဗီဒီယိုလေးကိုဆရာထည့်လိုက်မယ်ဒီဒီမှာဆိုရင်ဒီ conversation တစ်ခုနေဒီဗီဒီယိုလေးဆရာထည့်လိုက်အခုထည့်လိုက်ဒီဗီဒီယိုဒီတိရစ္ဆာန်ပိုင်းသူလှုပ်ရှားမှုတိရစ္ဆာန်ပိုင်းမှာဆရာသူရဲ့လှုပ်ရှားမှုပုံစံလေးကိုဆရာဒီမှာဒီ green screen နဲ့ mask ပို့လို့မယ်ဆိုတော့ဆရာတို့ဖန်တီးကြည့်မယ်ဖန်တီးကြည့်မယ်နော်ကင်မရာဒီဇိုင်းနဲ့သူ့ green screen နေနဲ့ဘယ်လိုမျိုးသူဖန်တီးမဲဆိုတာကိုကြည့်ကြည့်လိုက်မယ် okay အဲ့ဆိုသူ့သူ့တိရစ္ဆာန်နဲ့ပိုင်းလေးကိုကြည့်ကြည့်အောင်တိရစ္ဆာန်ပိုင်းနဲ့မှာဆိုဒီလိုမျိုးလာလိုမျိုးလာတော့ဒီဟာလေးမှာဒါသူ့ရဲ့တိရစ္ဆာန်မှုပိုင်းအဲ့ဒီပိုင်းလေးကိုမှဆရာတို့ green screen နဲ့ဘယ်လိုဖြတ်မယ်ဆိုရင်အားလုံးကြည့်ကြည့်ပါနော်ဒီမှာသူ့ရဲ့တိရစ္ဆာန်မှုအဲ့ဒါမှဆရာတို့ green screen နဲ့ဘယ်လိုဖြတ်မယ်ဆိုရင်ဒီမှာသူ့ရဲ့အရင်ဆုံးတည်းလှုပ်ရှားမှုကိုဒီကနေလှုပ်ရှားတာအဲ့လှုပ်ရှားမှုဆိုတော့ mask ပေးမယ် mask ပေးပြီးတော့ဖြတ်ကမ်းဘယ်လိုဖြတ်မယ်ဆိုရင်အားလုံးကြည့်မယ်ပန်တူကိုသွားမယ်ပန်တူသွားပြီးဆရာသူ့အတိုင်းတာကိုဘယ်လောက်လောက်ယူမလဲဒီအတိုင်းတာလေးပဲဒီ green screen တိုင်းတာအဲ့တော့ဒီမှာဆိုရင်ဆရာတခုပြောချင်တာကဒီဗီဒီယိုတစ်ချက်ထောက်ပြီးပန်တူနဲ့ယူပြီးတော့ဒီမှာဒီဟာလေးကိုသူ must ပေးမယ်အဲဒါလောက်ပဲသူ့ယူမှာဒီခန်းခန်းတာတော့ပဲသူ့ယူမှာအဲ့ဒါသူ့တိရစ္ဆာန်ဝန်ဒီခန်းခန်းတာဒီမှာဆိုဒီခန်းခန်းတာအဲလောက်ယူမှာအဲ့လောက်လည်းယူမှာသူကဒီဘက်ကိုရောက်လာဆိုဒီဘက်ကိုအရှိ့ကိုလမ်းလျှောက်လာတော့အဲ့ဒီအတိုင်းတာမှာဆိုသူဒီနားလောက်မှာပဲအဲ့ green screen ကပြန်နေခဲ့ဒီဘက်ကိုလာတော့ဒီဘက်ကိုလာဖို့တော့ဒီ mask ကိုတို့ကဘာလို့ရမလဲ key သတ်မှတ်ကတော့အဲ့ blue key သတ်မှတ်မယ်ဆိုရင်အားလုံးကြည့်မယ် mask ကိုတစ်ချက်ထောက်ပြီး video တစ်ချက်ထောက်ပြီး keyboard ကနေပြီးတော့ am ကိုထောက်လိုက်ပါ
ဲအဲ့ဆိုလို့ရှိရင်ဒီမှာအန်ပေါ်လာဒီညလေးမှာနော်ဒီညလေးမှာသွားမယ်သွားပြောလို့ရှိရင်ဒီညလေးသွားပြောလိုက်ရှင်ဒီမှာအများကြီးကြာလာကြာလာတဲ့ခါမှာဆရာတို့ဒီမှာမတ်စပတ်မှာဆရာတို့ကဘာလို့ပြရမလဲကီတက်မှတ်မယ်အဲ့တော့မတ်စပတ်ကိုဆရာတို့ကဒီမှာထုတ်ကနေမှုရှင်တစ်ချက်ထောက်လိုက်အစမှာတော့ထားထားပြောလို့ရှိရင်သူ့ကိုတစ်ချက်ထောက်ထားပြီးနည်းနည်းလေးအင်ဒီကေတာနောက်ဆုတ်လိုက်သူ့ရဲ့လှချောင်းမွဲတယ်ဒီတော့လာအဲ့ဆိုသူ့ကိုဆရာတို့ဒီမှာအနောက်လေးတို့ရွှေ့ပြလိုက် sorry နော်ကီးဘောကွန်ထရိုးဆက်ကိုပြန်ဆုတ်ပါဆုတ်ပြီးတော့သူ့ကိုအဲ့လိုမျိုးဒီလိုမျိုးရွှေ့လို့မရဘူးဆိုရင်တော့ဒီမှာကီးဘုတ်ကတစ်ချက်ထောက်ပြီးတော့ selection 2ကိုယူမယ်သူဆက်ထောက်ပြီးတော့ဒီမှာဒီဂျပန်ဒီလွတ်တဲ့နေရာလေးချက်ထောက်ပြီးွားရင်သူ့ကိုတစ်ချက်ထောက်လိုက်ဒီလိုအဆက် point လေးတွေဖြစ်သွားမှသာလင်သူကခုနကဘတ်တန်အနေနဲ့ဒီသူ့ဟာဖြစ်နေလို့ရှိရင်တော့လွတ်လို့မရဘူးဒီလိုအဆက် point လေးတွေဖြစ်သွားမှသူကဘာလို့မလဲသူ့ရွှေ့လျားလို့ရမှာနော်အဲဆိုသူ့လမ်းလျှောက်တာကိုဒီနားလေးကိုတစ်ချက်ထောက်မယ်ထောက်ပြီးတော့ဒီမှာဒီ must point လေးကိုဒီလိုမျိုးလေးရွှေ့မယ်အဲဒီလိုမျိုးရွှေ့မှရမယ်နော်သူ့ဒီလွတ်တဲ့နေရာလေးချက်ထောက်ပြီးဒီဟာထောက်မှဆိုဒီအဆက် point လေးဖြစ်သွားတယ်နော်အဲ့ဒါလေးသတိထားနော်နောက်ပြီးတော့သူ့ဒီဘက်ဆွဲမယ်ဆွဲပြီးသူ့ဒီဘက်ကိုနေနေစုံမယ်ဒါကြတော့ဒီကီးပေါ်မှာအပြီးဒီဘက်ကဟာလေးလိုက်ပြီးပေါ့အဲ့ဒါဒီဘက်မလို့ရတော့တဲ့ဒီဘက်ပိုင်းလေးတွေကိုလိုက်ပြီးဒါဆရာဒီပေါ်မှာ mask ပေါ်မှာသူ့အကျိုးသက်ရအောင်လုပ်ရနော်အဒီဘက်သွားရင်လောလောမှာဆိုရင်သူ့ဒီဘက်ကိုဆွဲထုတ်လာပြီးမယ်နောက်ပြီးဒီဘက်ကိုဆွဲပြီးမယ်နောက်ပြီးဒါကိုဒီဘက်ကိုဆွဲပြီးမယ်ဒါသူ့ရဲ့ဒီပေါ်ကိုသူ့ဟာကြည့်ပြီးတော့ဗာလိုက်သတ်မှတ်ပေးရတာအဲ့ဒီဘက်ရောက်ရင်သူ့ကိုဒီလိုမျိုးလေးသွားမယ်နောက်ပြီးဒီဘက်ကိုသွားမယ်ရုပ်ရှင်တိုးဆောင်တဲ့ပေါ်မှာမူတည်ပြီးတော့ဗာလို့ရမယ်အီဒီလောက်ကမှာโอเคอ่ะสิดิบะมาဆိုရင်သူဒီဘက်ကိုသူလောက်လောက်လေးထွားသွားပြီးမယ်အင်ဒီကေတာဖြည်းဖြည်းသွားမတ်မှာထုတ်ကွေမိုးရှင်းသတ်မှတ်တာအတွက်ကြောင့်မလို့သူကထုတ်ကွေမိုးရှင်းကအော်တိုမက်တစ်ကိုဘာလို့နေလဲအသက်ဝင်နေရနော်โอเคအပြီးသူ့ကိုဒါလေးတွေကိုနည်းနည်းသတိထားပြီးအဲအဲ့ဒါပြီးရင်ဒါလေးမှဒီမှာဆိုရင်လောက်လောက်မှာဆိုသူကပေါ်သွားပြီးအဲ့ဆိုသူဒီဟာလေးဆွဲထုတ်ထားပြီးမယ်နောက်ပြီးဒီဘက်မတ်ကိုမပေါ်တော့ဘူးဆိုလို့ရှိရင်ဒီညာလေးမှာသူ့ကိုဆွဲပြီးတော့ကျင်းလိုက်ကျင်းပြီးတော့မတ်ကိုဒီဘက်ကိုပေါ်ထွက်လာအောင်လုပ်ပြီးလိုက်အဲအပြီးဒီမှာဒါလေးကိုပြန်ကြည့်လိုက်မယ်โอเคလူမျိုးလေးတို့ကီးရသတ်မှတ်ထားပြရတာเนาะโอเคလူမျိုးလေးသတ်မှတ်ထားပြရကီးရအမ်အမတ်မာရောเนาะဇပင်နီအစကိုတခုချင်းစီကိုစိတ်ရှိရှိနဲ့လက်လျှောက်ပြီးတော့ဘာလုပ်ပြရမလဲအီဒီလောကမှာเนาะဒါကြတော့တိုးဆောင်မဲ့ပိုင်းဖြစ်သွားလို့เนาะโอเคဒီမှာဆိုရင်လူမျိုးလေးခွဲထုတ်လာပြီးမယ်နောက်ပြီးဒီမှတ်လေးကိုတို့ဒီဘက်ခွဲထုတ်လာပြီးမယ်โอเคဒီလောက်လောက်ပဲထားလိုက်ပါเนาะလာလာလေးပဲထားအဲ့ဆိုသူ့ဒါလေးဆွတ်ကျင်လိုက်ဒါဆရာသဘောတရားနဲ့ဆွတ်ကျင်ပြီးသူ့ဒီမှာဘက်ကလစ်ထောက်ပြီးတော့ထွန်ကူမိုးစင်းတူရောအဲ့ဒီအရလောက်ဒီလောက်အတန်းတားလေးပဲသူကယူမှာအဲ့လောက်အတန်းတားလေးပဲဒီလောက်အတန်းတားလေးပဲသူယူလိုက်မှာဆွတ်ကျင်ပြီးသူ့ဘက်ကလစ်ထောက်ပြီးတော့ထွန်ကူမိုးစင်းတူရောအဲ့ဒီယူပြီးလိုက်โอเคအဲ့ဆိုဆရာတို့ကဒီမှာဒီတိုးဆောင်တဲ့ပိုင်းနဲ့လောက်လောက်လေးပဲโอเคနော်အဲ့ဆိုလောက်လောက်အတန်းတားလေးပဲသူယူမှာအဲ့တော့မဟုတ်ဆရာတို့ကသူ့တစ်ချက်ထောက်ပြီးတော့ဘာလို့မလဲဆွမ်းလာအတိုင်းပဲအဖက်ကနေပြီးတော့ကီးရင်းကနေပြီးတော့ဆက်တော့ပဲယူမယ်ကီးလိုက် 1.2 ကိုတစ်ချက်ထောက်မယ်ထောက်ပြီးတော့ဒီနေရာမှာဒီဓာတ်ပုံစံလေးယူပြီးတော့ဒီမှာဒီအမဲဒီ green screen ပေါ်ကိုတစ်ချက်ထောက်ပြီးလိုက်ထောက်ပြီးတော့မှတရင်ဆက်တော့ဒီမှာဒီမှာ final resume မှာဆက်တော့က screen mark ကိုယူပြီးတော့ဒီမှာ screen mark ကိုယူပြီးရလို့ရှိတော့ဒီမှာ screen mark ကနေပြီးတော့ဆက်တော့တင်ရတော့မယ်အဲ screen mark ကိုသွားမယ်သွားပြီးတော့ဒီမှာ clip black မှာသူ့ကိုဒီဘက်ကိုဆွတ်တင်ပြီးလိုက်အမဲအောင်ဖြစ်အောင်အားလုံးထီအောင်နဲ့အမဲအောင်ပြသွားပြီပြသွားတဲ့ခါမှာဒီမှာဒီရုပ်ပေါ်မှာသူ့ပေါ်မှာတော့အမဲဆက်လေးတွေပေါ်သွားတယ်โอเคဒီရုပ်ပေါ်မှာအမဲဆက်လေးတွေပေါ်ရတယ်အပေါ်ပါလိုက်တော့ကြောင့်မလို့ဒီမှာသူ့ကိုဒါလေးကိုနည်းနည်းလေးဒီမှာဆိုရင်ဒီဟာလေးကိုသူ့ကိုဘာလို့ပြရမလဲဆိုရင်အဒီမှာတော့ sorry တော့ဒီမှာ screen white ကိုဒီ clip white ကိုသူ့ကို short ပြလိုက် short ပြမှတော့ဖြူစွက်လေးတွေပေါ်ပါ යි โอเคအပြီးတော့ရှင်တို့ဒီမှာ screen mark ကိုဆရာတို့ကဘာလို့ပြရမလဲ final resume ကိုပြန်ပြောင်းထားပြလိုက်โอเคအဲ့ဆိုသူ့ရဲ့တရားဆောင်မှုလေးကဒီတော့ပါပဲအကြည့်ကြည့်လိုက်မယ်โอเคว่าหมูญาณแน่อย่างนี้เนี่ยมาตัวลั้นช่องนี่แหละกอมมาเลยเตียอะแลไอ้หนูไม่กวนๆเพียอ่ะมาเสียตัวกูใจนิดแต่เตียวส่องหมู่บายกูเนี่ยคาแรคเตอร์วะเนาะกูยกชินมาโปรเจกต์แพนเนลเตียนตัวจะจัดท่องมั้ยกูใจนิดแต่ที่ยกชินหมู่ดีไซน์เนี่ยมากูตวินจินเนี่ยแบ็คกราวด์กูตวินโลไม่อยากอูล่ะยามเลยแล้วแบ็คกราวด์กูเสียเดี๋ยวมาซวยเทไล่มั้ยแบ็คกราวด์กูเลยเสียไปทาไปมั้ยดีวิดีโอเนี่ยมาแบ็คกราวด์แท้มั้ยดีเด็ดปုံเออดีเด็ดปုံเสียซวยเทไล่มั้ยซวยเทไปแล้วเอามาตัวซวยเฉยดาไปละเออถ้าจะตัวไอ้ดีไกเตอร์ลิအမဆရာတို့အစဆုံးကြည့်ကြည့်မယ်သူကဟိုအုတ်ကြတဲ့ထွက်လာတာအဲထွက်လာပြီးတော့လမ်းလျှောက်တယ်လမ်းလျှောက်တယ်လမ်းလျှောက်တယ်အဲအဲ့ကာရီတာလေးပေါ့နော်ဒီမှာသူကမတိတော့ဝဝဝတီးလုံးနေပေါ့နော်အဲ့လိုကာရီတာလေးတွေသူကတီးဖြတ်လို့မရဘူးဒါ green screen ရုပ်ရှင် green screen ကတော့တိတ်ပြီးတော့သူကာလာပဲတိတ်ချင်ကြမလို့ဘူးပေါ့နော်ဒါလင်းမောင်နဲ့သူကတိတ်ရွချင်ကြမလို့အဲဒီကာလာတွေသူကဘာလို့လဲတီးဆောင်လို့တီးဖြတ်လို့ရတယ်ဒါကြတော့ဆရာကတော့ mask ကိုဆရာကအသုံးပြုကြတာမတ်ကိုအလွယ်တကူဘလို့သုံးဖြတ်မယ်ဆိုတာဟုတ်ဒီမှာမတ်ကိုကီးဘလို့သတ်မှတ်ပြီးတော့သုံးလဲဆိုတာကိုပြတာတေချာရေးကြီးရနော်ဒီမတ်ကိုကီးဖြတ်တဲ့ဟာတွေရဲ့အရေးကြီးရနော်အာတေချာနားတော်တေချာကြည့်နော်โอเคတော့အဲ့ဒါဒီမျိုးလေးတေဆောင်လဲမှာတေဆောင်လာတယ်လာတယ်လာတယ်ခင်ဗျ
လာတယ်နော်အဲ့ဆိုလို့ရှိရင်ဆရာတို့ဒီမှာဒီဗီဒီယိုတိကျအောင်မှုပိုင်းလေးရဒီလိုမျိုးလေးရမယ်โอเคအဲ့ဆိုလို့ရှိရင်အားလုံးပဲဒီမှာဆိုလို့ရှိရင်ဒီမှာဗီဒီယို green screen mood ကိုဆရာတို့တွေဘယ်လို edit လုပ်တဲ့နည်းလဲရဒီလောက်ပဲပေါ့နော်โอเคအဲ့ဆိုလို့ရှိရင်အားလုံးပဲဒီသင်ခန်းစာလေးကိုပြုလုပ်လို့ရလိမ့်မယ်လို့ပြောလိမ့်ပါတယ်ဒီရုပ်ရှင်ဗီဒီယိုတွေမှာ green screen page တွေနဲ့ကွန်ကိုရိုက်ကူးပြီးတော့မလိုအပ်တဲ့အရာလေးတွေကိုကို mask လေးနဲ့ပေးပြီးတော့ဖြတ်တယ်ဖြတ်တဲ့ခါမှာသူတို့ကိုမလို့ခြင်းတဲ့အတိုင်းတားလေးကိုအကို mask လေးနဲ့ဖြတ်တဲ့သဘောတရားတွေကိုဒီမှာရလိမ့်မယ်နော်โอเคအဲဆိုလို့ရှင်ဆရာတို့ဒီသင်ခန်းစာကိုဒီနားမှတင်ရနာလိုက်ပါတယ်